မင်္ဂလာပါဒေါက်တာဖြူသည်ဟာရဲ့ပျော်ရွှင်ပါစေစာအုပ်ထဲကစေတနာကိုယုံပါဆိုတဲ့ဆုံးမကိုဖတ်ပြချင်ပါတယ်စေတနာကိုယုံပါကျွန်တော်မှာအစွဲတစ်ခုရှိပါတယ်အဲ့ဒါကမျှော်လင့်ချက်ထားပြီးလုပ်ရင်ဖြစ်မလာဘူးဆိုတာပါပဲဥပမာသင်တန်းတစ်ခုဖွင့်မယ်ဆိုအနည်းဆုံးလူမနည်းယောက်ရှိမှာပဲဆိုရင်အဲ့ဒီသင်တန်းကလုံနေပါတယ်လူလာခြင်းတလောက်လားအကောင်းဆုံးလုပ်တာပေါ့ဆိုတဲ့သင်္ကန်းကလူပုံများနေတတ်ပါတယ်ဘယ်သူကိုယ်တော့ဖြစ်ရည်ရွယ်ချက်နဲ့ပေါင်းထားလိုက်မယ်မိတ်ဆွေဖွဲ့ထားလိုက်မယ်ဆိုအဆင်မပြေတာများတယ်ကိုတက်နိုင်တာလဲကူပေးလိုက်မယ်လုံပေးလိုက်မယ်ဆိုတဲ့စိတ်နဲ့ဆက်ဆံရင်းရလာတဲ့မိတ်ဆွေတွေကသာကျွန်တော်ကိုအကျိုးပြုနေတာကိုဗစ်ကာလတုန်းက stay at home လုပ်ရသူတွေအတွက်ရည်ရွယ်ပြီးတကယ်ချင်းဓာတ်ပုံဆရာနဲ့ဓာတ်ပုံလေးတွေရိုက်ဘလို့နေသင့်ထိုင်သင့်ကြောင့်အသိပညာဝေမျှတယ်7 little adjustment for your emotional health ဆိုတဲ့ခေါင်းစဉ်နဲ့ဗီဒီယိုလေးတင်ပေးတယ်ဒါတွေကအကျိုးအမြတ်အတွက်မျှော်ကူးပြီးလုပ်ခဲ့တာမဟုတ်ဘူးသင်တန်းကြော်ညာစာအုပ်ကြော်ညာဖို့လည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီ post လေးတွေကိုမြင်ပြီးဟောပြောဖို့ဆွေးနွေးပွဲလုပ်ပေးဖို့ကမ်းလှမ်းသူတွေအများကြီးရှိလာခဲ့တယ်ပြောရရင်ကျွန်တော်ကသူများတွေလိုရှေ့ကိုကြိုတွေးပြီးမိတ်ဆွေတွေဖွဲ့အလုပ်တွေလုပ်လို့မရဘူးဒီတော့ငါဘာပြန်ရမှာလဲဆိုတာမျိုးတိတ်မတွေးတော့ပဲအကောင်းဆုံးလုပ်ပြီးလိုက်မယ်ဆိုတဲ့စိတ်ပဲရှိတော့ရဲ့လူပဲဗျာတခါတလေတော့အတ္တစိတ်ကလေးတွေဝင်တာပေါ့ဘာပြန်ရမှာလဲတွေးမိတာပေါ့ဒါပေမဲ့တေချာပြန်စဉ်းစားကြည့်လိုက်တဲ့အခါကျွန်တော်မှာရှိနေသမျှအရာတွေအားလုံးကြီးပါကအဲ့လိုမျှော်လင့်ချက်မဲ့အကောင်းဆုံးလုပ်ပေးရင်ကလည်းရလာတာကြီးပဲဆိုတာကိုသတိထားမိတယ်အဲ့ဒါနဲ့ဒီပုံစံလေးအတိုင်းပဲနေတာကောင်းပါတယ်လေဆိုပြီးတွေးမိတယ်။အဲ့လိုလုံတိုင်းနဲ့ကိုကူညီပေးလိုက်တဲ့သူစီကနေတော့တုံ့ပြန်မှုတိုက်ရိုက်ပြန်မရပေမဲ့တဏီယာယာကနေသွေးဝိုင်းပြီးတံပြန်အကျိုးခံစားရတာမို့ကြားလေကြားလေဒီပုံစံကိုယုံကြည်မှုရှိလာလေ။တနည်းအားဖြင့်စိတ်စေတနာဆိုတာကိုပိုယုံလာလေပဲ။ကျွန်တော်တပည့်မတယောက်ရှိတယ်သူကငယ်ငယ်ကလေးကမိသားစုကံမကောင်းသလိုကြီးလာတော့အိမ်တော်ကြီးကံလည်းမကောင်းဘူး။ဒါပေမဲ့သူကစိတ်ထားကောင်းတယ်။သူတပါးဆိုကူညီတတ်တယ်။အဲ့ဒီစိတ်ရဲ့အကျိုးပေးအနေနဲ့သူဒုက္ခရောက်တဲ့အချိန်အကူအညီလိုတဲ့အချိန်တိုင်းတယောက်မဟုတ်တယောက်ကကူညီပေးတာဘာမဆိုင်냐မဆိုင်ဒီစိမ့်တွေကသူ့အပေါ်တိတ်ကောင်းတာကိုသတိထားမိတယ်။တချို့တွေကပြောကြတယ်စေတနာသည်လူတိုင်းနဲ့မထိုက်တန်တဲ့သဘောကကိုကူညီပေးလိုက်ပေမဲ့မတိတတ်ဘူးမတုံ့ပြန်ဘူးပေါ့တိတက်တဲ့သူတုံ့ပြန်တဲ့သူကိုမှနောက်ဆိုကူညီတော့မယ်ပေါ့အဲ့လိုလူတွေကိုကျွန်တော်ပြောချင်တာကကိုယ်စေတနာရဲ့အကျိုးသည်ကိုယ်ကူညီပေးလိုက်သူစီကနေပဲပြန်လာမှာမဟုတ်ပါဘူးကိုယ်ဘလို့မှထင်မှတ်ထားတဲ့နေရာကနေလဲကိုယ်စီပြန်ရောက်လာတတ်တယ်ဆိုတာပဲဒါကြောင့်လူတွေကိုမယုံတော့စိတ်စေတနာရဲ့အကျိုးကိုတော့ယုံစီခြင်းနဲ့နေ့စဉ်နေ့တိုင်းကြုံရသမျှလူတိုင်းလုပ်ရသမျှအလုပ်တိုင်းကိုစေတနာလေးထားပြီးဆက်ဆံလုပ်ကိုင်စေခြင်းနဲ့တုံ့ပြန်မှုမရလို့ဆိုပြီးလဲစိတ်ပြတ်မသွားနဲ့ကိုယ်စေတနာကိုမလျှော့ပြလိုက်နဲ့တစ်ဖက်သားအဆင်ပြေစေဖို့ပျော်ရွှင်ဖို့ရည်ရွယ်ပြီးလုပ်ရတဲ့အရာတိုင်းဟာကိုယ့်ကိုယ်လည်းပြန်အဆင်ပြေစေလိမ့်မယ်ပျော်ရွှင်စေပါလိမ့်မယ်လက်ငင်းအကျိုးကျေးဇူးအနေနဲ့ဆိုလဲအဲ့လိုကိုကူညီလိုက်လို့သူတစ်ပါးစိတ်ချမ်းသာသွားတာအဆင်ပြေသွားတာကိုမြင်ရတဲ့အခါစကလုံးနဲ့ပေါ်ပြလို့မရတဲ့ခံစားချက်မျိုးကိုရပါလိမ့်မယ်။အဲ့ဒီခံစားချက်ကဘဝကိုရှင်သန်ရတာအတိတ်ပဲရှိတယ်။နေရတာကျဉ်းနှက်စီတယ်။ကိုလေးစားမှုကိုလည်းရလာစီတယ်။ဒါကဘာသာရေးဘက်တော့နည်းနည်းနွယ်လိမ့်မယ်။လူငယ်တွေဆိုလဲလက်ခံခြင်းမှလက်ခံမယ်။ဒါမြင်မဲ့ဘဝကိုနှစ်ကာလအတိုင်းအတာတစ်ခုဖြတ်သန်းခဲ့ပြီးတဲ့လူတစ်ယောက်ရဲ့အတွေ့အမြင်ခံယူချက်တစ်ခုလို့သာသဘောထားပြီးဖတ်ပြစီခြင်းပါတယ်။အခုဖတ်ပြခဲ့တာကတော့ဒေါက်တာဖြူဒီဟာရဲ့ပျော်ရွှင်ပါစေစာအုပ်ထဲကစေတနာကိုယုံပါဆိုတဲ့ဆုံးမပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။